ကမ္ဘာတော်ဖြစ်ပျက်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်စ်ပရိသတ်တွေတည်ရှိစေဖို့တပတ်တွင်းနိုင်ငံတကာရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါတယ်ဒီတပတ်နိုင်ငံတကာရေးရာမှာတော့ဇန်နဝါရီလ၃ရက်နေ့ကနေဇန်နဝါရီလ၁၉ရက်နေ့ထိတပတ်တာတွင်အဖြစ်အပျက်အချို့ကိုကောင်းလို့ဖော်ပြသွားမှာပါဒီအကြောင်းအရာတွေကိုဒဝဲဝက်စ်ဝင်းတော်သားတွေကစီစဉ်တင်ဆက်ထားတာဖြစ်ပါတယ် ဇန်နဝါရီလ13ရက်နေ့ကကျင်းပခဲ့တဲ့ထိုင်ဝမ်သမ္မတရွေးကောက်ပွဲမှာလက်ရှိအာဏာရ DPP ခေါင်းဆောင်လက်ချင်တန်ကပဲပြန်လည်အနိုင်ရရှိခဲ့တာဖြစ်ပါတယ်။ထိုင်ဝမ်ကိုတရုတ်အစိုးရရဲ့ချင်းချောက်နှောက်ယှက်မှုတွေကနေကာကွယ်သွားမယ်လို့ထိုင်ဝမ်ရွေးကောက်ခံသမ္မတလက်ချင်တန်ကကတိပြုလိုက်တာပါ။ ထိုင်ဝမ်ကိုတီးခြားလွတ်လပ်တဲ့နိုင်ငံအနေနဲ့ရပ်တည်ဖို့လိုလားတဲ့လက်ချင်းတန်ကိုဒေတာတွင်ငြိမ်းချမ်းရေးကိုချိန်ချောက်ပြီးခွဲထွက်ရေးတမားလို့တရုတ်အစိုးရကသတ်မှတ်ထားပါတယ်။ရွေးကောက်ပွဲမှာတော့လက်ကမဲရလက်တွေရဲ့40ရာခိုင်နှုန်းကျော်ကိုရရှိအနိုင်ရခဲ့တာဖြစ်ပြီးတရုတ်အစိုးရနဲ့ဆက်ဆံရေးကောင်းမွန်တဲ့အတိုက်အခံကူမင်တန်ပါတီကဟိုယူအီလက်က32ရာခိုင်နှုန်းရရှိခဲ့တာဖြစ
ဘရူနိုင်းနိုင်ငံကတော်ဝင်မင်းသားအဘဒူမာတင်ကဇန်နဝါရီလမှာမင်္ဂလာဆောင်သွားပြီဖြစ်ပါတယ်သူလက်ထပ်လိုက်တဲ့ဇနီးကဘရူနိုင်းဆူလ်တန်ဘုရင်ရဲ့အထူးအကြံပေးဖြစ်သူရဲ့မြေမအနီရှာရော့စနာအစ္စာကာလီဘစ်ပါသူ့ရဲ့ဇနီးလောင်းနဲ့ထိမ်းမြားလက်ထပ်ပွဲကိုဆယ်ရက်ကြာကျင်းပနေခဲ့ပါတယ်ဇန်နဝါရီလ17ရက်နေ့ကဘလီမာဘာသာရေးထုံးတမ်းအစဉ်လာနဲ့လက်ထပ်ခဲ့ပါတယ်ဇန်နဝါရီလ14ရက်နေ့မင်္ဂလာအခမ်းအနားပြီးမှာတော့သူတို့နှစ်ဦးဟာပန်းနာစာရီဘေကဝမ်မြို့တော်ရဲ့လမ်းတွေကိုတော်ဝင်မော်တော်ယာဉ်တန်းနဲ့လှည့်လည်ပြီးပြည်သူတွေကိုနှုတ်ဆက်ခဲ့ပါတယ်ဒီအခမ်းအနားကိုတော့ဘူတန်ဘုရင်အနောက်နိုင်ငံကတော်ဝင်မိသားစုတွေလည်းတဲရောက်ခဲ့ကြပါတယ်တရုတ်နိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာပြီးခဲ့တဲ့နှစ်တွေထဲနှစ်ပေါင်း30ကျော်အတွင်းအနိုင်ဆုံးစီးရင်ဝင်ခဲ့ပါတယ်ပြီးခဲ့တဲ့နှစ်မှာဒေါ်လာ 18.6 ထရီလီယံတန်ဖိုးရှိတဲ့စီးပွားရေးတိုးတက်မှုနှုန်း 5.2 ခန့်နှုန်းရှိခဲ့တယ်လို့ထုတ်ပြန်ခဲ့တာပါနိုင်ငံကအကြက်တဲတွေအိမ်ချမ်းမြေလုပ်ငန်းကပြဿနာတွေနဲ့ဝယ်ယူစားသုံးမှုကျဆင်းမှုတွေကြုံနေရတယ်လို့ဆိုပါရတယ်။2022ခုနှစ်မှာစီးပွားရေးဖို့ဖြိုးမှုနှုန်း200ခန့်နှုန်းတဝိုက်လောက်သာရှိခဲ့တာပါ။ပြီးခဲ့တဲ့နှစ်မှာတော့300ခန့်နှုန်းလောက်တိုးလာခဲ့ပါတယ်။ဒါပေမဲ့လည်း2010ပြည်လွန်နှစ်ကာလတွေမှာ600ခန့်နှုန်း900ခန့်နှုန်းလောက်အစ်စ်ကိုတော့ပြန်မရောက်သေးပါဘူး။ထိုင်းနိုင်ငံစူဖန်ဘူရီခရိုင်ကမြေရှုမိပန်းဆက်ယုံပောက်ကွဲမှုကြောင့်အနည်းဆုံးလူ22ဦးသေဆုံးခဲ့ပါတယ်။ပောက်ကွဲမှုကဇန်နဝါရီလ18ရက်နေ့နေ့လယ်3နာရီခွဲအချိန်မှာဖြစ်ပွားခဲ့တာပါ။ပောက်ကွဲမှုဖြစ်ပွားခဲ့တဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။ပောက်ကွဲမှုဖြစ်ပွားခဲ့တဲ့အချိန်ဆက်ယုံထဲအလုသမား20ကျော်လောက်အလုလုကင်နေခဲ့ပါတယ်။ပောက်ကွဲမှုကြောင့်အလောင်းစားတွေပြတ်ကျဲနေလို့သေဆုံးသူအရေအတွက်တိတိကျကျမသိနိုင်ပဲဖြစ်နေခဲ့ပါတယ်။တီဆုံးသူတွေထဲမှာတော့ကယ်ဆယ်ရေးအဖွဲ့ဝင်နှစ်ဦးပါဝင်ခဲ့တယ်လို့ထိုင်းဘက်ကထုတ်ပြန်ထားပါတယ်တရုတ်နိုင်ငံရဲ့လူဦးရေဟာ2023ခုနှစ်အထိနှစ်နှစ်ဆက်တိုက်စမ်းချိန်တင်ကျဆင်းလာခဲ့ပါတယ်မွေးဖွားနှုန်းကျဆင်းလာတာနဲ့ COVID-19 တီဆုံးမှုလှိုင်းတွေမြင့်တက်လာလို့ကျဆင်းလာခဲ့တာပါတရုတ်နိုင်ငံရဲ့စုစုပေါင်းလူဦးရေဟာပြီးခဲ့တဲ့နှစ်နဲ့ရှင်ရင်2023ခုနှစ်မှာ 3.25 ရာခိုင်နှုန်းနဲ့ညီမျှတဲ့လူပေါင်း200,000ကျော်အထိရော့ကျလာခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်လူဦးရေ 1.49 ဘီလီယံအထိကျဆင်းသွားခဲ့တာပါ။အိန္ဒိယမှာတော့လူဦးရေ 1.43 ဘီလီယံရှိပါတယ်။မော်စီတုံးလက်ထက် 1960 တခုနှစ်မှာငတ်မို့ခေါင်းမွားမှုကြီးနဲ့ရင်ဆိုင်ခဲ့ရပြီးတဲ့နောက်ပိုင်းအခုလူဦးရေညော့နေလာတာကိုပထမဆုံးပြန်လည်ရင်ဆိုင်လာခဲ့ရပါတယ်။2023ခုနှစ်အတွင်းတရုတ်ဟာဂျပန်ရဲ့ပြည်ပကားတင်ပို့မှုကိုကြော်တက်ပြီးပထမဆုံးအကြိမ်ကမ္ဘာနံပါတ်1နေရာကိုရောက်ရှိလာခဲ့ပါတယ်။ရုရှားဈေးကွက်ရဲ့ဝယ်လူအားမြင့်တက်လာမှုနဲ့အတူကမ္ဘာမှာလျှက်စစ်ကားတွေရဲ့အခန်းကဏ္ဍပုံမူကျပြတ်လာတာကြောင့်ပါ2023ခုနှစ်ထဲတရုတ်မှာကားအစီးရေတန်း30ကျော်ကိုထုတ်လုပ်နိုင်ခဲ့ပြီးအဲ့ဒီထဲက 5.26 တန်းဟာပြည်ပကိုတင်ပို့တာဖြစ်တယ်လို့ဆိုထားပါတယ်။2022ခုနှစ်ကတင်ပို့တဲ့ 3.83 တန်းနဲ့ရှင်လိုက်ရင်62ရာခိုင်နှုန်းတိုးတက်လာတာဖြစ်ပြီးကမ္ဘာနံပါတ်1ဂျပန်ကိုကျော်တက်သွားတာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ကဂျပန်ရဲ့ကားတင်ပို့မှုက 4.3 တန်းအရေအတွက်ရှိတယ်လို့ထုတ်ပြန်ထားပါတယ်
Pakistan ne Iran nga cha neza phyat jaw pyet khat mu rwe jaw ayat ta mya ti song la ga bi tin ma mu rwe myet de la ni ga ba de January 18 ya ni dong ga Pakistan ga Iran nga bet ma shi de Sistan ne Baluchistan de ta rwe go le chaung ga ni pyan tai khat ga de atwe khle nge 4 u ne amyo tami 3 u apa win 9 u ti song ga ya ba de Pakistan ga ro Iran nga the ma shi ni de a chan phe a phwe si rwe go pyet khat tai khat ga da phyet de lu su khe ba de ပြီးခဲ့တဲ့ရက်ပိုင်းတုန်းကအီရန်ကနေပါကစ္စတန်ဘက်ကိုလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ခလီးငယ်နှစ်ဦးသေဆုံးခဲ့ပါတယ်။ပါကစ္စတန်နဲ့အီရန်နှစ်ဖက်စလုံးတင်းမာမှုတွေလျှော့ချဖို့နဲ့နောက်ထပ်ပုံမှုတင်းမာမှုတွေတိုးအောင်မလုပ်ကြဖို့တရုတ်ဘက်ကတိုက်တွန်းထားပါတယ်။ဂါဇာဒေသထဲကပါလက်စတိုင်းပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီတွေပါတဲ့ဆေးရုံတင်ပေါ်ကြီးတစည်းကိုအင်ဒိုနီးရှားနိုင်ငံကဇန်နဝါရီလ18ရက်နေ့ကစီလွှတ်လိုက်ပါတယ်။အီဂျစ်နိုင်ငံက LRS စိတ်ကမ်းမှာကန့်ကန့်မှာပါဂါဇာကိုပို့ဆောင်မဲ့အကူအညီတွေကိုအီဂျစ်လက်ချမ်းနေအဖွဲ့ကတစ်စစ်ထောက်ပံ့ရေးအကူအညီတွေကိုလွှဲပေးမှာဖြစ်ပါတယ်။တင်းမောကြီးမှာအစားအသောက်ဆေးဝါးနဲ့ပစ္စည်းတွေတန်ချိန်220လောက်တင်ဆောင်သွားပါတယ်။လူသားချင်းစာနာမှုအကူအညီတွေသာပို့ပေးမှာဖြစ်ပြီးဆေးရုံတင်းမောကြီးအဖြစ်ဆောင်ရွက်မှာတော့မဟုတ်သေးပါဘူး။လူနာတွေတင်ဆောင်ကူတာပေးတဲ့ဆေးရုံအဖြစ်အသုံးပြုနိုင်ဖို့ပါမင်းရအောင်တက်ဆိုင်သူတွေနဲ့ညှိနှိုင်းဆောင်ရွက်နေစေလို့အင်ဒိုနီးရှားဘက်ကပြောကြားထားပါတယ်။ယေမန်နိုင်ငံအနောက်ပိုင်းမှာဟူတီတပုံတွေရဲ့မင်းဆိုင်ဒုံး14ခုကိုအမေရိကန်ကလေကြောင်းကနေတိုက်ခိုက်ဖျက်ဆီးခဲ့ပါတယ်။ပြစ်ခတ်ဖို့ပြင်ဆင်နေတဲ့မင်းဆိုင်ဒုံးတွေဖြစ်တယ်လို့အမေရိကန်ဘက်ကဆိုထားတာပါ။ဒါကြောင့်ဒေသတွင်းမှာရှိတဲ့အမေရိကန်ရေတပ်တင်းမောတွေနဲ့ကုန်တင်တင်းမောတွေပေါ်ချင်းချောက်နေတာတွေကိုကာကွယ်လိုက်တာလို့ထုတ်ပြန်ထားပါတယ်။ဟူတီတပုံတွေရဲ့တိုက်ခိုက်မှုတိုင်းကိုလက်တုပ်ပြန်တိုက်ခိုက်သွားမှာဖြစ်တယ်လို့ဆိုထားပါတယ်။ပြစ်မှတ်တွေကိုထိမှန်အောင်ပြစ်ခတ်နိုင်ခဲ့ပြီးတပုံတွေကိုတိုက်ခိုက်မှုတွေမလုပ်နိုင်အောင်တားဆီးအင်အားကြီးနဲ့သွားအောင်လုပ်ဖို့ရည်ရွယ်တိုက်ခိုက်တာဖြစ်တယ်လို့ပင်တဂွန်ကဆိုပါတယ်။ဂျပန်လေကြောင်းလိုင်းဟာသူတို့ရဲ့လေယာဉ်မဲဟောင်းတဦးကိုကုမ္ပဏီဥက္ကဋ္ဌအဖြစ်တင်မြှောက်ခဲ့ပါတယ်။ဒါဟာဂျပန်နိုင်ငံတမိုင်းတလျှောက်အမျိုးသမီးတဦးကိုလေကြောင်းလိုင်းဥက္ကဋ္ဌအဖြစ်တင်မြှောက်တာပထမဆုံးပါမစ္စူကိုတော်တိုရီဟာ1985ခုနှစ်ကဂျပန်လေကြောင်းလိုင်းမှာစတင်တာဝန်ထမ်းဆောင်ခဲ့တဲ့သူဖြစ်ပါတယ်။2005ခုနှစ်မှာတော့လေယာဉ်မောင်ဌာနကိုဦးစီးခွင့်ရခဲ့ပါတယ်။သူဟာဂျပန်လေကြောင်းလိုင်းရဲ့ဒုတိယဥက္ကဋ္ဌဒါရိုက်တာအဖြစ်တာဝန်ယူထားရာကနေဥက္ကဋ္ဌအဖြစ်တင်မြှောက်ခံရတာဖြစ်ပါတယ်။လာမယ့်ဧပြီလကနေစပြီးဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်သွားမှာဖြစ်ပါတယ်။ပရိသတ်ပေါင်းတို့စေရောကိုပါချမ်းမှချမ်းသာကြပါစေကြောင်းနဲ့ကပ်ပြီးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းဒဝဲဝက်ဝိုင်းတော်သားတွေကစုမုံကောင်းတောင်းအပ်ပါတယ်။နောက်အပါမှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါအောင်ခင်ဗျာ။